ရန်ကုန်မြို့တော်စီပင်ရွေးကောက်ပွဲမှာရွေးချယ်ခံရတဲ့ကိုယ်စားလှယ်လောင်း135ဦးဟာဒီကနေ့ဇန်နဝါရီလ6ရက်နေ့မှာကျန်းသစ်စာချင်းဆိုပြီးတာဝန်စတင်ထမ်းဆောင်တော့မှာဖြစ်ပါတယ်ဒီသတင်းကိုတော့အီမမမွန်ကပေးပို့ထားပါတယ်ရှင်ပြည်သူတွေကိုယ်တိုင်ရွေးချယ်တင်မြှောက်လိုက်တဲ့စီပင်ရွေးကောက်ပွဲအနိုင်ရကိုယ်စားလှယ်135ဦးဟာကျန်းသစ်စာချင်းဆိုပြီးရညတပြိုင်နက်စတင်တာဝန်ထမ်းဆောင်တော့မှာပါแกเบเป็ดนั้นน่ะซะไก่มาเลยสู่เราฐานะบ้าง20ชื่อเลยฐานะบ้าง20ชื่อเนี่ยด้วยฐานะมาคว้วยฐานะดิโอตุโรงงานตาวินไล่คว้วยฉะดาดาดิชื่อคว้วยฉะดาดาชื่อเราเราก็เบโรงงานตาวินเนี่ยซะปิดไปแล้วทั้นส่งมาเลยสู่ไอ้คว้วยปีมาเลยติมาบ่รู้ดิดีญาณนี่มาชิมมาบ่ฐานะบ้าง20โหมีดูอ่ะเบฐานะเบฐานะโหสัตว์ดิทั้นส่งมาเลยสู่เราโหตรุจีญามั้ยบ่เนาะอุทุทิ่งเราก็จ้ํามันยีเนี่ยปัดแต่ดิโหทีมมาเลยကျမ်းမာရေးကိန်းကဏ္ဍကိုကန်ရဖို့များတယ်အဲ့မှာဆိုလို့ရှိရင်အမိုက်ကိစ္စရေကိစ္စလည်းပါလာနိုင်ပါတယ်အနိုင်ရကိုယ်စားလှယ်တွေဟာမြို့နယ်အစဉ်ခရိုင်အစဉ်လိုက်လစာငွေ7,000ကနေ3,000အထိရမှာဖြစ်ပြီးသက်ဆိုင်ရာယုံတွေမှာအချိန်ပြည်နီးပါးတာဝန်ထမ်းဆောင်ရမယ်လို့သိရပါတယ်ကျွန်တော်တို့မြူနစ်စပယ်လူကြီးများသည်နော်မြူနစ်စပယ်လူကြီးများသည်ပြည်သူဝန်ထမ်းများနော်ဖြစ်ရမည်ဆိုတဲ့စကားရက်2012ခုနှစ်ဒီတောင်စုတို့တော့ဒီဟာကိုမူကြမ်းအနေနဲ့တင်ပြပြီးလည်းဖြစ်ပါတယ်2014ခုနှစ်မှာလည်းဒါဟာပယ်ဖျက်ပြီးလို့ကျွန်တော်ထင်ပါတယ်ဒီပါအဲ့ဒါပယ်ဖျက်ပြီးသားဥပဒေတရက်ကိုထပ်ပြီးတော့နိုင်ငံဝန်ထမ်းဥပဒေနဲ့နှီးဥပဒေနဲ့ကျွန်တော်တို့ကိုအခုလိုဟိုနိုင်ငံဝန်ထမ်းနှီးဥပဒေကလိုက်နာပဲလို့စကားကြတော့ကျွန်တော်တို့စိုးလဲမစိုးနိုင်ပါဘူးစိုးလဲဒါဟာတရားမွန်ပါနှစ်ပေါင်း60ကျော်ကြာမှာပြည်သူလူထုကရွေးချယ်တင်မြှောက်လိုက်တဲ့ကိုယ်စားလှယ်လောင်းတွေကိုတက်တန်းတစ်နှစ်ကာလမှာရက်ွက်ပြည်သူအစိုးကိုစေတနာထားပြီးဆောင်ရွက်ဖို့ကျူးကျော်ပြဒနာတွေကိုထိရောက်ညင်သာစွာဖြေရှင်းဖို့ကိုလည်းရန်ကုန်တိုင်းဝန်ကြီးချုပ်ကပြောဆိုခဲ့ပါတယ်။ဒီဇင်ဘာ28ရက်နေ့မှာပြုလုပ်ခဲ့တဲ့ရွေးကောက်ပွဲမှာကိုယ်စားလှယ်လောင်း293ယောက်ပါဝင်ရှင်ပြိုင်ခဲ့ပြီးအဲ့ဒီတည်းကရန်ကုန်မြို့တော်စီပင်သားရေးကော်မတီအစ်စ်မှ4ဦး၊ခရိုင်စီပင်သားရေးကော်မတီအစ်စ်မှ12ဦးနဲ့မြို့နယ်စီပင်သားရေးကော်မတီမှ69ဦးစုစုပေါင်း115ဦးပါ။ဒီနေ့ဇန်နဝါရီ6ရက်နေ့ကစပြီးစတင်တာဝန်ထမ်းဆောင်တော့မှာဖြစ်ပါတယ်။ကျွန်မအီမမမော်မှာ